ဒီတော့လေအောက်မှာဆက်လာစို့ဆက်ပြီးသူရှိရတယ်ပုံစံသူရှိရတာပုံစံကပုံစံပြတ်ပြီးဒီတော့သူရှိအဲဒီဒီတော့သူရှိတဲ့ဆက်ပြီးလည်းပဲအတူတူပဲ match လုပ်နော်
Pavio, Flucneame, Ulesi colam vinquen avidasie. Via colama, Flusura capeam. Sepi vinti of cinema. Amieto aretia, Rulesi flupinari, non con la lepini in India. Sepi vinti of cinema, via colama, Flusura capeam. Opema, why objects were open? On new lines were open. On new line is quite upset. Don't do chapter. You know, up when I'm with that, is here. All I need being even now with that. So, float up me, up on my on new lines will happen. Quite objects will happen. Nans red line. Hola, nans red line. Tell me about my name. I'm a mobile line. Hola, nans red line. In yellow, LED beam of click.
များဆွဲထုတ်ပြီးတော့အင်းလို့ရိုက်လိုက်တဲ့နန်းလိုင်းထွက်လာနန်းလိုင်းထွက်လာကြောက်ပြီးအဲ့ဒီနန်းလိုင်းနဲ့မရှင်လုံးတဲ့ line နေဆိုတော့ဒါ select ကိုဒီနန်းနဲ့ဆိတ်ဖို့တဲ့ဒီ point ရှိတယ် secondly ဘင်းကပတ်ဟုတ်လား down line secondly ဘင်းအဲ့ဒီ secondly ဘင်းရဲ့ output point ကနေပြီးတော့ output point number 1 clip ပြီးတော့ဟို also candidate ဘာတိတ်ထားပြီးဆိုတော့ဒါတိတ်ထားကြောင်းရင်တော့မှဒီ point လေးအဲ့ဒါကြောင့်ကျွန်တော်ဆက်လာတဲ့ line ကဘယ်မှာဆုံးလဲလို့ပြောတော့ candidate ဘာ runner လေးရဲ့ mb အဲ့ဒီမှာတောင်းမှကြပြီးဆုံးလိုက်တောင်းမှကြပြီးဆုံးလိုက်နဲ့ secondly ဒီ open point ကနေပြီးတော့ဆွဲလာတာဟို candidate ဘာ take mb t mb t snap to ဘယ်နှခုလောက်ဖွင့်ထားတဲ့အတွက်တောင်းမှကြပြီးဆုံးနေလေ y direction timeline တစ် line ဆွဲလိုက်တယ်ဒီတိုင်းမဲ့ဘယ်ဘက်ရှမ်းမှာလည်းပဲအဲ့လို secondly ကြီးရှိတယ်ဘယ်ဘက်ရှမ်းညာဘက်ရှမ်းဒီလိုဘယ်ဘက်ဆန်က point ကနေပြီးတော့ output veranda ကနေဒီမှာ mpt mpt တော့မစားပြီးဆက်နေတော့မစားပြီးဆက်နေတာ set ဒီ9နေနဲ့စိတ်ကြိုင်းမှဖြစ်တယ်ဟုတ်လားတော့မစားပြီးတော့ mind နဲ့ပြန်လို့ mind ဆိုတော့ copy လာစင်တို့ဒါမရှိလို့နဲ့ line ဒီပါနန်းလိုက်ဘာမှမဟုတ်တဲ့ဒင်းနဲ့ဟုတ် color နဲ့ဟုတ် line နဲ့ color ဟုတ်လားဒါဆက်လိုက်ကျွန်တော်က second reading ကဒီစကားနဲ့အင်တာချာမှာပြီးပြီးနေတယ်။အဲ့ဒီပြီးနေရရဲ့ညာဘက်ဆောင်ညာဘက်မှာ kitchen slash ရှိတယ်။ဒါဒီ sonnet တွေတွေပို့ခဲ့။ညာဘက်ဆောင် point ကနေပြီးတော့ညာဘက်ကိုတောက်မှရှာပြီးဆွဲလိုက်။ slash တွေကိုစိတ်နဲ့ line ရော။ဒါညာညာဖြစ်ဖို့အတွက် slash တွေကိုဒီ line နဲ့စိတ်ခံအောင်။ online ရင်ဆွဲလိုက်တာ။ညာဘက်ကိုတောက်မှရှာပြီးဆွဲလိုက်။ဒီတိုင်းပဲဘယ်ဘက် point အဲ့ဒီငါးပေတူပြီးရဲ့ဘယ်ဘက်ဆောင် point ရှိတယ်။ဘယ်မှာလဲ kitchen slip ရှိတယ်။နောက်ဒီ point ကစပြီးတော့ဘယ်ဘက်ကိုတောင်းမှချပြီးဆိုရင်တောင်းမှချပြီးဆိုရင် slip ကို machine လုံးနဲ့ line ကတောင်းမှချပြီးဆိုလိုက်။အဲ့ဒါပြီးရင်ဒီက fix slip တွေရှိတယ်။ဒီကတက်လိုက်ဒီကနှစ်ချက်တက်တယ် slip ။ three slip တွေအတော့ပြီးချက်ဒီ block ကနေပြီးချက်တယ်။အဲ့ဒီတော့ဒီ point slip တွေအစပြန်ညာကဒီ minus step တင်တဲ့ညီတဲ့ဒါလေးပဲနပြေရှိတဲ့ဆိုတော့တော့ပြီဟုတ်လားတော့ပြီအဲ့ဒီ slip နဲ့ညာဘက်ကိုဆက်ရဟုတ်လားဒီတော့အဲ့ဒီတော့ဒီ point ကနေပြီးတော့ညာဘက်ကိုတော့မှချပြီးဆွဲညာဘက်ဆွန်ညာဘက် point ညာဘက်ကိုတော့မှချပြီးဆွဲလိုက်ဘယ်ဘက်ဆွန် point ကဘယ်ဘက်ကိုတော့မှချပြီးဆွဲဟုတ်ပြီလားဟောဆွဲလိုက်တယ်နန်းလိုင်းနဲ့ဆွဲတယ်ကျွန်တော်ဆွဲလိုက်တဲ့ line ကဘာမှမဟုတ်တဲ့နန်းလိုင်းနဲ့ machine လုပ်ဖို့အတွက် line လေးတွေဆွဲတယ်ဆွဲပြီးသွားရင် beam ဆွဲတဲ့ power ကိုပိတ်လိုက် line ဆွဲတဲ့ power ကိုပိတ် window ညာကျွန်းဆွဲတဲ့ mode ရပေါ်လုံးမှာထားလို့ခုခုကြွေးတော့မယ်ဆွဲဒီ window ညာနဲ့ကြွေးမှရတယ်ဆွဲထားတဲ့ down line ညာလေးဖြစ်တယ်အခုကျွန်တော်တို့ကဘာယူရလဲဒီလိုမယ်ဆွဲဒီ window ညာကျွန်းတယ်ဒီလိုညာလေးယူပြီးတော့ဝင်လို့ပြောင်းပြန်လဲအားလုံးကြည့်မယ် select ရော pin နေရော column နေရောဘူးဆွဲတဲ့ line နေရောအားလုံးကြည့်မယ်အားလုံးကြည့်လိုက်ဝင်လို့ပြောင်းပြန်လဲအားလုံးကြည့်ဒါ similar story ပြန်လာဖြစ်တဲ့အတွက် output တွေကအားလုံးကြည့်နေဟိုဒါကြေးထားပြီးတော့ဘာလို့ညာဘက်ရှမ်း click လိုက်ညာဘက်ရှမ်းမှာ in column လောက်ပဲဖွင့်လာတာညာဘက်ရှမ်း click အမှတ်ဒီထဲမှာခုနကလို flow ဖွင့်လိုက်အမှတ်ဒီထဲမှာ flow ဖွင့်ဟုတ်ပြီ flow ဖွင့်လိုက် okay လို့လားဆိုရင် flow ဒါမှမြန်မှာပေါ့ flow slip တွေကျွန်တော်ရွေးထားပြီ flow slip တွေရော beam တွေရော line တွေရောပုံရွေးထားပြီညာဘက်ရှမ်းကိုလည်း flow ဖွင့်လိုက် flow ပိတ်ထားတော့ညာဘက်ရှမ်း click ပြီးတော့မှ flow ဆိုတော့ဖွင့်လိုက် flow ရွေးထားတာညာဘက်ရှမ်းမှာမမြင်ရဘူး flow ပိတ်ထားတာပေါ့ဟောဒီတော့ဘယ်ဘက်ရှမ်းကတော့ရွေးလိုက်ပြီ
Me llame mame miado, me abego, luz la pian penaya. ¿Qué odi? Bebe de angri, bebe de angri. The line is very, so we don't edit it at home. Find me, edit. Number 3, my dear Maklim.
A squadron slash string into studio. A spanner say siam, eh? Y manner say siam, and equally the matter. Ulessi do two located. Ulessi do two. Who A score, say we did that to a day work for me. A slave work for me. Why manner I must say they who did over the dog? What the new one? ไอ้สัตว์ดิเซ่วายงาดิเซ่ดูดอกวายงาดิเซ่โอเคดิเซ่สุรานะโกไดท่าวะบามาซัมไม่ใส่กูดอกเลยกูไอ้สกูเวใส่กูด้วยจนอยู่ท่าละอ้าไอ้สกูเซ่วีโหลีขั่วขั่วแม่ดอกเลยลีขั่วไหวไปก็ไม่ใส่ดอกกูนะโกไดท่าวะดอกละโอเคลงทีละสู้ยิงกูอยู่ท่าละเซ่วีวิทกูดูลีเซ่ญีญะใส่ดอกเลยลีเซ่ญีญะดูใส่ดอกละอ่าไลน์นี้เนี่ยออนไลน์นี้มาทุกป้ายนี้ดิพอก็มาเลย แกนอนทาจรดีดีกาควินเนี่ยดีจ้ามาชิเลยเอาเนี่ยแหละเราจะสวยเกดดีกาควินดีกาเรียดีกาควินเนาะชอบไปเวเจอร์แล้วแม่ดีกาก็เอาไปเจอลาเรฟไลพอเจอเจอเจอไฟดีเอาไปก็เจอลาเรฟไลก็พอเจอเจอเจอไฟก็ไฟนี่คือลาสโซดีดีกามาเราไฟที่คู่เดียวต้องมีเวเจอร์ดีกาเนี่ยจอยด้าอีสปีดบอกว่าดาวไวน์บอกไวน์เพรสเซนต์ดีกาก็ ชอบดีไหมสิซื้อบอลชอบดีมาดีงามไปกะคือเดียวเราไปสิโอ้ดีไปสิเพราะดีงามไปคู่จีสิโอ้จะรู้ว่าไม่ควรหรือควรเอาดีงามดีงามควรจะหรอในเซมาบอกเพราะเราต้องไปวุ้นก็ควรไปหรอไม่ควรควรอะไรหรอถ้าไปเว้นจะต่อเลยแต่ยังชอบไปวุ้นมาจะหรอดีควรหรือชอบดีเราไปวุ้นมาจะหรอตัวยังไม่สิไลน์นี่เรียนดีกว่าเด็กเอาละเราเอาบุตรมาเล่นได้ไหมสิทางดีดักเขาด้วย เกี่ยวกับเรื่องเซฟเอสเราจะทำยังไงในยุโรปอย่างเช่นเดียวกันเราวินเนอร์ดีจ้าตอนแรกสี่ล้านเป็นแบบโอ้โหที่นี่นะแต่ในสี่คนเป็นตัวว่าคาร์เรกรีไลน์นี่แนวนั้นไลน์นี่แนวเซฟทางดีจ้านี่เนี่ยดีจ้าคนยูเนี่ยเอ็ดดี้เมชเอเรีย เอ็ดดี้เมชเอเรียจูวันลูกเดียวต้องมีที่นี่บิดาวน้องชายนั่งเซ็ตเซ็ตจูวันลูกเดียวละโอเคเกลวีอาศัยดีกาเป็นเทเลเวนนั่งเซ็ตเซ็ตบีบีเช่นนั้นอีสเปกเอาไปด้วยบีนั่งดีดีเลยต้องรู้จีไรอีโมมันนั่งดีดีพอร์ตวันไหนบีพอร์ตอ่าด้วยในออนไลน์นี่ใจดูว่าพอร์ตดีดีพอร์ตละมั้งน้องพอร์ตดีดีพอร์ตละมั้งดูดาเอ็กซ์คูเซ็ตบีด้วยบีดูดาว เอ็กซ์คูเซ็ตบีด้วยบีทุกวันเนี่ยที่การเงินที่ในลีจ้าเกี่ยวกับยานาบีวายวุ้นเซ็ตวายวิทย์เนาะวายวิทย์คูเซ็ตโบเดรู้เลยพี่อ่ะเอ็กซ์คูเซ็ตโบเดรการจะรอทองไลน์บีเดทองไลน์บีเดวายวิทย์คูเซ็ตโบเดรตรงนี้ไลน์เอาละวายวิทย์บีแล้วไปเลสโดนอ่ะที่นักการเงินที่อ่ะบีเดงาบีเด อาบิเจเรียดิสตริบิวชันดิวซีนี่อะไรก็ล่ะดิสตริบิวชันแล้วไปก็เข้ากีเบเวกูแจ้งอะไรกินแล้วไปก็เข้ากีโรเบเวกูแจ้งอะไรกินวายวิทย์มาวิวเซชันเอาไปเอ็ดเมชเอเรียเอ็ดเมชเอเรียมาสโมกูดิเซียเอ็ดเมชเอเรียอันนี้เซชเมชโอ้โหตอนนี้เซียโลออร์พีเอซีอะไรมาเซีย คุณได้ดูวิดกับดูแลพวกที่เราพาวาลูกยังเข้าสิ
ရဲ့အားကလေးရဆင်းရဲအားဆိုတာကလေးရဟုတ်လားဒါကလေးမှပျောက်တာငါကျွလို့လို့မရဘူးဆင်းရဲကလေးရနဲ့ဟုတ်ပြီမအားပြီဝင်းတစ်ခုနဲ့ကြွေးကြတာဒီနေရာထောက်တလို့ရေးကျွန်တော်လက်ကိုလိုက်ကြည့်ကျောင်းသားနဲ့အတင်းမက်ရှ်အေရီးယားအတင်းမက်ရှ်အေရီးယားအိတ်စ်က1ဝိုင်းက2အိတ်စ်ပဲမသိတော့ဘူးဟုတ်လားအိတ်စ်ကစိတ်ပြီးသွားပြီအခုနတော့ဖက်ကို1ထားတာအိတ်စ်က1ဝိုင်းက2ငါးပြီနှစ်ခွဲ့ခွဲ့တော့နှစ်ပြီခွဲ့လို့ဆိုတော့ဟာပေါ့ခုနတော့ဆယ်ပြီကို4ခွဲ့ခွဲ့တယ်နှစ်ပြီခွဲ့ပဲပေါ့ဟုတ်လားဒါဆိုရင်ဘယ်ဘက်ကခွဲ့သေးရရနှစ်ပြီခွဲ့ဖက်လဲပေါ့ဒါလေးဆိုရင်နှစ်ပြီခွဲ့ဖက်လဲဖြစ်နောက်တန်းဒီရှုခန်းနေရခုနှစ်ပြည့်တဲ့ဒီကခုနှစ်ပြည့်တဲ့ဘာဝင်ခုနှစ်ပြည့်ပေါ့အာဘာလို့အာဘာလဲကျောင်းဒီဒီခုနှစ်ပြည့်ဝိတ်ကိုဘာဝင်ခုနှစ်ပြည့်ကိုကြည့်တယ်နဘက်ကထောက်ပြီးတော့ဘဲဘက်ကိုအဲဒီလိုကြည့်နဘက်ကထောက်ပြီးဘဲဘက်ကိုကြည့်အတဲမက်ရှ်အေရီးယား1390အာမပြီးခွဲကြည့်ပဲအားလုံးတိကျတော့မရဘူးဒီရင်ရဲ့တိုင်ပြီးစင်းနေရခုကမညီတော့လို့ကနပီခွဲလို့ချမ်းချင်းပေါ့သူစိတ်နေတာဆိုဒီခွဲဒီကားပြင်ဆင်တပီခွဲပတ်လေလေးဟုတ်လားလူတွေမှန်ပြီးစိတ်နေတာအကယ်ဘီဆိုရင်တော့ကျွန်တော်တို့ကရှင်နဲ့အီချာဆိုရဆန်တဲ့ခွဲလေးတွေဖြစ်သွားပြီဘီနဲ့စီချာစီနဲ့ဒီချာ17 day 1 week ရှိတယ်ဒီစီချာစီဒီချာဘယ်ဘလောက်လဲ17 day ဒီလိုပဲတော့ဒီလိုပဲစိတ်နေတယ်ဒီကုသလုံးကြီးနေဒီအားထောက်ပြီးတော့ဒီတိကြီးစတဲ့ဘေးဝိတ်မန်ဝိုင်းဝိစတဲ့ဘေးနဲ့ခုစလုံးကိုရွေးချင်ဒီစီချာစီဒီချာနဲ့ခုစလုံးအတင်းမက်ရှ်အေရီးယား15လို့မရှိရလို့မလို့ဆယ်ဘီပို့သွားလို့ငါကညက်ွက်လိုက်ဟုတ်ပြီ15ဒီစီချာစီဒီချာ15ရဲဦးရနာပြီးဒီကားပေါ့ရဲ့ပဲပဲပြီးဒီမီလုံးနေရအဲ့ဒါတော့ဒီစပစ်စီဒီတာဒီစပစ်ကစားလိုက်စီဒီတာဒီကားပေါ့ဒီကားပေါ့ရဲ့ဘယ်ဘက်ကကောင်းညာဘက်ကကောင်းညာလေးမကောင်းဘူးလားလဲနေလေးကအောက်နေကြတယ်လဲနေစလက်ကလဲနေစလက်ကဒီစလက်နဲ့လေဘယ်တူလားဟုတ်ဒီကားစတယ်မှာလဲနေလေးပဲဒီတော့ပြပလေးဒီနဲ့ချရဒီရဲ့ဒါတော့ဝင်ဟုတ်လားဒီတော့ဒီစလက်နဲ့ဒီစလက်နဲ့တူလားအခုဒီမှာမြင်နေရတယ်မြင်နေရတယ်သူတို့ပဲမြင်နေရတကယ်တမ်းကျတော့ဒီစလက်ကနေနေဟောဒီစလက်နဲ့စိတ်ရှာမလို့စလက်ရဲ့ one way တရားလည်းသုံးပြီးပဲရှိဘူးကျွန်တော်စိတ်ရှင်းလာတာစနေပြီမှာဒီ3ပြီနှုတ်တယ်5ပြီအဲ့ဒီ5ပြီ1 week ကိုစိတ်ချင်တယ်ဒီနေရာထောက်ပြီးတော့ဒီကြည့်လိုက်ကြည့်မယ်ဒါလေးမပေါက်ဘူးဒီကထောက်ပြီးတော့ဖြတ်ပြီးတော့ဒီကားဘောက်ကိုဖြတ်ပြီးတော့ကြည့် landing slip လေးမပေါက်ဘူးကြည့် landing slip ရဲ့1 week က3ပြီပဲရှိတယ်ဘူးကျွန်တော်စိတ်ချင်တာ5ပြီ1 week ကိုစိတ်ချင်တာပတင်း mesh area 14လို့ပဲပြောဒီကွက်ပဲပတ်လိုက်ဆယ်ပြီနဲ့ဒီကွက်5ပြီနဲ့ဒီကွက်mesh area 14ဒါတော့သူကကအားလုံးပတိမဖြစ်နိုင်ဒီရင်တိုင်းမရှင်းနေရမတူတဲ့အတွက်စပယ်ဆန်တဲ့အခွဲလေးတွေဖြစ်ရဒီကားပေါ့ရဲ့ဘက်ဘက်ပြညာဘက်ပြ14နဲ့စိတ်တယ်ဘိုးဘီကိုဒီခွဲခွဲလိုက်ဒါနာပြီးရင်ဒီကားထိတ်ဒီကားထိတ်လိုတွေ3ပြီးတဲ့ဒါလေးဖြစ်နေ3ပြီးတဲ့ဘရန်နာ4ပြီးတဲ့တော့ဒါလည်းနဲ့ခွဲခွဲမယ်ဒါလည်းနဲ့ခွဲခွဲမယ်သူလည်းနဲ့ခွဲခွဲမှဖြစ်တဲ့အတွက်နဲ့ခုတော့ယူဒီကားစိတ်လို့ one way တော့ဒီဘုရားနာ one way လေးပြီအဲ့ဒီနှစ်ခုစလုံးနှစ်ခွက်ခွက်ပို့တယ်ကြည့်လိုက်ဒီရကျောဆောင်လေးညာဘက်ကထောက်ပြီးတော့ဘယ်ဘက်ကြည့်အားလုံးကြည့်မယ်အတင်း mesh area 12 KLB ဒါဆိုရင်တော့ typical flow level ပို့ flow တက် flow second flow first flow လေးပါ menu mesh အဲ့လုပ်ပြီးသွားပြီလို့ခေါ်တယ်မင်းညွေမက်ကိုစိတ်ကြိုက်ပေါ့ခွဲလေးတွေလည်းညီညာညာဖြစ်မယ်အမှတ်လေးထဲမှာ point object ဆိုတာဖွင့်ကြည့်လိုက်မင်းဂျင်းလေးထဲမှာအောက်ဆုံးက point object ဆိုတာဖွင့်ကြည့်လိုက်ဒီက column အောက်ဆုံးက point object ဆိုတာဖွင့်ကြည့်လိုက်ဟုတ်ပြီနှုတ်လေးတွေပေါ်လာဟုတ်လားဒါဆိုင်ဘီးပေါ်မှာအဲ့ဒီနှုတ်လေးတွေကဒစင်လို့ရောက်ပေါ်မှာ point object ဆိုတာဖွင့်ကြည့်လိုက်ဒီ point နှုတ်လေးတွေမလွဲဘဲနဲ့ညီညာရှိနေတယ်ပေါ့ညီညာရှိနေတယ်အဲ့ဒီနှုတ်လေးတွေအတိုင်း plan element ကတက်သွားတာဒါတော့အရင်နှုတ်လေးတွေကတစင်ပြီးနေစီကိုလုတ်ပြီးရောက်ပေါ့လုတ်ရောက်ပေါ့မှာဒါကြောင့်မရှင်းလို့ရတာဟုတ်လားနှုတ်လေးတွေညီညာညာဖြစ်အောင်လုပ်မဲ့တက်ပထမနန်းလိုက်ဆွဲတယ်အဲဒီ mesh area လဲမှာနံပါတ်4 wine line နဲ့စိတ်တယ်
ra pi lo ma sweet de nyin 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 phi pi lo ma tama h ko down lai yue pi lo h sweet ko sait de man lo tit tha la ho la pi lo roll lai yue de lo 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 si clear with a light ko wine back ko kwat da h ko wine me tha la ho bi lo sait pi twae down air lo out sin lai down air lo ne out sin lai mat le de ma point object so la pai lai so ni lo point li pai lai na note de paw la de so la ti ao na phwin pya ဟုတ်ပြီ အောက်ဆင်းလိုက်တာနဲ့ repeat lane လည်းပဲရောက်တယ်။မှတ်လေးထဲမှာ point object ဆိုတာပြလိုက်ဒီချက်မှအနေနဲ့နောက်ကျနေတာ။အောက်မှာရေးနေရတဲ့ဖြစ်တယ်။လုပ်ပြီးတော့မှရေး။ camera မှာ light လုပ်ပြီးတော့မှရေး။ဟုတ်ပြီ repeat lane level က landing step ပြီ။ landing step က h ကို၄ခွက်ကွက်ထားပြီလား။၄ခွက်ကွက်ထားရတဲ့အတွက်အတိဝဲလို့ဖြစ်နေတယ်။ y width ကလည်း၃မီတာ။ landing step က y width ပဲနေပြီလေ။တော့မြင်ကျဲဒီ level နဲ့စိတ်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 နဲ့အကြောင်း landing step တွေပြေးလိုက်အတစ် mesh area 1 2 h 1 1 2ဆက်မအားလုံးကြီးနေစရာမလိုဘူးကြီးပြီးရနဲ့ similar ဖွင့်လာပြီးသား1 2 okay base 1 1 2 1 back ကိုစိတ်တာ base back က၄ခွက်ပတ်ထားပြီးသားဟုတ်လား1 back ကိုစိတ်တင်လို့1 2နဲ့စိတ်လိုက်တာအဲ့ဒါပြီးရင် plan reference plane 1 ကိုဆင်းမယ် reference plane 1ဆိုတာ ground floor နဲ့ first floor ကြားကလဲနေ 3D plan elevation မှာ plan ကိုခေါ်လိုက်ပြီးတော့ reference plane 1ကိုဆင်းကြည့်လိုက်ဘာမှမစိတ်ရသေးဘူး h လည်းမစိတ်ရသေးဘူး y လည်းမစိတ်ရသေးဘူး aborted landing နေနဲ့ကွာတယ်ဘာကြောင့်လဲလို့ပြောတော့ reference plane 1က ground floor နဲ့ first floor ကြားမှာ slowly height မတူဘူးအဲ့တော့ဒီနေ့တော့ CC ဆွဲထားတော့ ground floor story ကကျတော့17ပြင်းနေတာဘောဒက်စတူဒီယိုကိုပြင်နေတာဒါကြောင့် landing level ကျင်းဟာ similar တဲ့မှာသူမပါဘူးဖြစ်တာလောမစက်ရသေးဘူး h လည်းမစက်ရသေးဘူး y လည်းမစက်ရသေးဘူးဆိုတော့ခုနကဘောဒက် landing နေ h ကို၄စိတ်စိတ်တယ် y ဘက်ကနဲ့စိတ်စိတ်တာဟော landing နေကြီးလိုက်အဲ့ဒီ landing လေးဝင်လို့ကြောင်းမြန်နဲ့ကြီးလိုက်ဒီလိုက်ပြီးတော့ active mesh area active mesh area 4 2ခါတဲ့စိတ် h 4 y 2 h 4 y 2အဲ့ဒါကကနာလိုပဲဖြစ်သွားမှာပေါ့ h ကို၄ခွက်ကွက်တပီခွက် y ကို၂ခွက်ကွက်တော့တပီခွက်ပဲเนาะခုနအတိုင်းမှာပဲ4 2ဒါဒီနေ့မှာဆက်မနေတဲ့အတွက်တစ်ခါလဲစစ်ခဲနိုင်လို့ရတယ်ဟိုကဘယ်နှခွက်ကွက်မယ်ဆိုတာသိနေပြီလားကျောင်း h 4 y 2ဟုတ်လားတစ်ခါလဲသူစစ်ခဲလိုက်တာ plan rv 55ကိုတက် plan rv 55 looping လဲ rv 55ကိုတက်အဲ့ဒီမှာ gutter slab လေးရှိတယ် gutter slab အောက်မှာ veranda အပေါ်မှာ gutter slab dimension နေနဲ့ပြောရင်15ဘီ4ဘီရှိတယ်။ဒီမှာသူစိတ်ထားတယ်။ဘယ်မှာစိတ်ထားပြီးသားဆွဲကြရတာတဝက်တဝက်ဆွဲရတာ။တော့ဒါဘယ်လောက်လဲ15ဘီ။15ဘီ4ဘီ။15ဘီ2ဘီခွဲနဲ့ဆိုင်း6ခွဲ။4ဘီက2ခွဲ။62နဲ့စိတ်။ညောင်းအေး။ cutter slab ကြီးလိုက်။ RB 55 level က cutter slab ကြီးတွေ။ကြီးပြီးတော့နဲ့စိတ်လဲ။8612 နဲ့စိတ်လိုက်ပြီးရင်ဒါနှုတ်တရားဒီကံတက်လာတာနဲ့အတူတူပဲဖြစ်မှာပေါ့ဟုတ်လားအဲဘုရားတတစက်ပြီးစိတ်လိုက်ညာဘက်ရှမ်းဝင်းတို့ clip VD back clip RAM ကိုဝက်ပင်ကျန်လာပြီလေ RAM ဆိုတာတကူဝက်ပင်ကျန်လာအောင်ပြေးလိုက်ဒီကအဆောင်းဝင်စိတ်ဖို့တဲ့ RAM တကူဝက်ပင်ကျန်လာအောင်ပြေးလိုက်ဒီကဒီကအဆောင်းဒီကလုံရင်ဒီနောက်ကလည်းပဲအဲ့ဒီမှာ finishing လေး step အတွက်အားသက်ကုန်တော့မှငါတင်ခဲ့တာဟောက်ပြီးဒီခုလည်းပဲဒါကို machine လောက်အောင်နေဒီကအဆောင်းလေး slab ပဲဒီတော့အဲ့ဒီအဆောင်းကိုစိတ်ဖို့အတွက်ကြီးလိုက်လူပြောင်းမြန်နေကြလားလူပြောင်းမြန်နေအားလုံးကြီး active mesh area နော်ဟာလဲနေနေ6ပြေကို၄ခွက်ပတ်ထားတယ် flight တခုပြင်းစီကို2ခွက်ပတ်မှာမဟုတ်ဘူး2ခွက်ပတ်မှာမဟုတ်ဘူး young h ကတူ y ရောအလျားရှိတဲ့အတွက်6ခွက်ပတ်ပြီးတော့ h2 y6 နဲ့စိတ်နော် sound slab ကိုရွေးပြီးသွားရင် active mesh area active mesh area h2 y6เนี่ยอันนั้นนี่อยู่ที่อ่ะ spectra dimension block เนี่ย wine spectra dimension block ဆို h star
မင်းလေးကိုလေးခွက်ပတ်ထားတဲ့အတွက်ဘိုက်တစ်ခုဂျင်းစီနှစ်ခွက်ခွက်မှဘက်တီဖြစ်မှာနှစ်ခွက်ခွက်မှဘာမှပတ်ထားတဲ့လေးခွက်နဲ့ဟုတ်လားဘက်တီဖြစ်မှာပေါ့လုပ်လေးဒီမလွဲတော့ဘူးညောင်းဒီကားစိတ်အမြဲတမ်းဆုံးစိတ်ရဒီကားခွင်ကဆုံးစိတ်ရကဲဟုတ်ပြီအစ်ကျွန်တော်တို့ close lab ဒီအားလုံးငင်းညွေ match ကိုစိတ်ချက်ခွက်ဒီခွက်လိုက်လုပ်ဒီလည်းမလွဲတော့ဘူးအားလုံးကျွန်တော်ဒါလည်းနေနေပဲအပေါင်းစက်တီချစ်ညာအားလုံးစိတ်ကြည်သွားပြီစိတ်ပြီးသွားပြီစိတ်ခဏလို့စိတ်လို့လိုက်ကဲဟုတ်ပြီအဲ့ဒါပြီးရင်ဘယ်ဘက်ရှမ်းဝင်းဒိုးဘယ်ဘက်ရှမ်းဝင်းဒိုးကလစ်ပြီးတော့ plan base ထောက်ဘယ်ဘက်ရှမ်းဝင်းဒိုးကလစ်ပြီးတော့ plan base ဆိုတာတောင်းမယ် oxygen foundation level plan base အမှန်ကြီးထဲမှာ point object ဆိုတာဖွင့်အမှန်ကြီးထဲမှာ point object ဆိုတာဖွင့်မှာ column ဆင်းလာတဲ့ point တွေတွေ့ပေါ်လာဆင်းလာတဲ့ point တွေလုံးလုံးနဲ့လုံးနဲ့ဒီလုံးနဲ့နှစ်တန်းဒီပေါင်း18လုံးစုပေါ်လာတာအပိုင်းက18 point ပဲပြအပိုင်းက18 point ကဲဟုတ်ပြီ one story ကြောင့်အခု similar story နဲ့ select the message in your message လုပ်ခဲ့တယ်အခု one story ဒီတာကြည့်ကြောင့် one story ဒီတာကြည့်ကြောင့်ဟုတ်ပြီ one story ကြောင့်ပြီးတော့အဲ့ဒီ point ကိုဝင်လို့ပြောင်းပြန်နေကြွေးလိုက်ဒီညာ point အားလုံးကိုဝင်လို့ပြောင်းပြန်နေကြွေးဘယ်ဘက်အောက်တောင်းမှာဘယ်ဘက်အောက်တောင်းမှာ70 points လေးလေးဆိုတဲ့စာလေးပေါ့ဘယ်နဲ့ point ကြီးနာလဲဆိုတာသူပြောတယ်ဟုတ်လားဟိုအောက်ထပ်ဟိုအောက်ဆုံးမှာပုံမှန်ဆင်းလာတဲ့ point ကြီးဆရာအပေါ်မှာပြတ်ကျန်ခဲ့တယ်ဦးဆရာဇွန်ပိတ်လိုက်ဇွန်ပိတ်လိုက်ဇွန်ကိုဘာလို့ဆက်ထားလဲမသိဘူးမြင်ရလားမျက်စိကောင်းလားကောင်းတယ်အဲ့ဒီ point မမြင်ရဘူးလားမြင်ရတယ်ဒီတိုင်းဒီကိုတိုင်းထားဒီကိုတိုင်းထားဘယ်ဘက်အောက်တောင်းမှာသုံးလုံးနဲ့သုံးနဲ့ကိုလို့ဒီလုံးနဲ့နှစ်တန်း၈လုံးစုစုပေါင်း18လုံးရှိတယ်ခေါ်လိုက်ဒီမီဒီမှာ column 18လုံး foundation level ကိုဆင်းလာတဲ့ point 18 point ဖြစ်အပေါ်ရှိနေလို့မရဘူးအခုကြည့်လိုက်ရင်လည်းခေါ်လို့တာ level out down မှာတစ်နှစ် point နဲ့ဆိုသူပြောတယ် 17 points လေးတည်းဆိုတဲ့စာလေးပေါ်အောင်ကဲဟုတ်ပြီအခု point ဒီ foundation level က point ဒီပြီးသားပြီ assign join point restraint assign နဲ့ဟုတ်တော့ assignjoin point restraining point new scooby join new sign low net dia sign join point restraint net taw scooby join aku sari ma le kono fix to change to roller tin ni scooby join ni bi de dia ba aku foundation le ba point ko ba foundation ma ma pan kin sign low ah pi lo apo ma 6 dimension le displacement ne ability analysis ka displacement ko chaw myo pyo de transition expense rotation expense ဆိုပြီး6မျိုးပြောတယ်။နောက်ဖက်မှာ scooting joint တွေကျွန်တော်တို့စောက်ပါပြောတယ် fix hinge လို့လား။ free big scooting joint တွေဟုတ်လား။အဲ့ဒီမှာပထမဦးဆုံး fix အစောက်တည်းကသင်္ကေတလေးအတိုင်းပါပဲ။ fix ဟုတ်ပြီ fix လေးကြီး။ fix လေးကြီးလာ transition တွေရော rotation တွေရောအကုန်ထိန်းတယ်။6ခုလုံးအကုန်ထိန်းတာ fix ပဲ။ယူရလဲမယူရဘူး။လဲလဲမလဲရဘူး။ထိန်းနိုင်တာကိုဘာလို့ခေါ်လဲ fix လို့ခေါ်တယ်။ကဲဟုတ်ပြီအပေါ်မှာ displacement top new ဆိုလို့ထိန်းသွားတာဖြစ်လိမ့် fix rotation or translation or containing ဒုတိယ hinge ကိုပြည့်စီဒုတိယ hinge pan or hinge တို့ခေါ်တယ် pan လို့လည်းခေါ်တယ် hinge လို့လည်းခေါ်တယ်ဟုတ်ပြီ hinge ကိုပြည့်လိုက်တာနဲ့ translation မထိန်းဘူး translation x y z ပဲထိန်းတယ် rotation မထိန်းဘူး rotation ပြည့်လိုက် rotated is layer တော့ pan join hinge join translation ကိုထိနေ translation ကိုတော့ထိနေကဲဟုတ်ပြီဒါဆိုရင် translation ကပါလေဟုတ်လား translation တက်တက်ကြွေးတာ x အတိုင်းတက်ကြွေး translation x y အတိုင်းတက်ကြွေး translation y z အတိုင်းတက်ကြွေးဒီတို့ကလိုပဲ assist တာဒါ x ဒါ y ဒါ z z အတိုင်းတက်ကြွေး translation z rotation လဲရပါဘူး translation တကူချင်း rotation ဖြစ်သွားtranslation ဖြစ်ပြီးမှ rotation ဖြစ်တာ။ဆိုတော့မပီးလိခုနေကြသွားတယ်ဆိုတော့ဆောင်းသွားဆောင်းဆင်းသွားတယ် rotation ဖြစ်သွားတယ်။ translation set ဖြစ်တယ် rotation set တယ် rotation set ကဲဟုတ်ပြီ။အခု hinge က translation လောက်ပဲထိနေ rotation မထိဘူး roller horizontal roller ပြလိကြည့်ပါဦး။ဘာပဲထိနေ translation တော့မှ set တစ်ခုပဲထိနေ။အမှန်ပါလေ။ဒီစီတင်ယုံနဲ့တင်ထားအောင်အောင်ပြီပုံမှန်မှာမော်နီတာတင်ထားတယ်မောစီတင်ထားတယ်
subdivide object into ဆိုပြီးတော့ပြန်ကြည့်လိုက်လေဝိုင်းလေးကလေးကြည့်လိုက်တူတူလို့ဖြစ်နေပြန်တယ်။
Wednesday, Wednesday, Thursday, Thursday, you know, I mean, you mention all such a thing. And I will tell you, it's Wednesday, Wednesday, Thursday, eh? Yanti or Yansi Pianole. I didn't know the idea to 20 or run time and challenge. From the next day, so you're me and Jenny. It is genius in the night, don't I tell? All out, we did it in a good rain and they don't deny it. But look on, I come back to the dinner. He did it in a good, my story. ဒီရကျေတဲ့နှုတ်တွေအများကြီးဖြစ်တော့ဥဒေအများကြီးညာလေးလေကြာလေဒါကြောင့်မရှိမှားပြီးတော့စိတ်စိတ်လေးသွားစိတ်ပြီးကြာကြည့်တော့အခုဒီနေ့အောင်လာဝမ်းဝမ်းလို့မပြောရင်တို့ကဘုနာစိတ်ကြီးနာကိုသူပါလို့လဲအေးစဲနဲ့စိတ်စိတ်ကိုမယ်ဝိုင်းနေတာတပွဲပေါ်တကနဲ့စိတ်နဲ့စိတ်ကြီးဖြတ်စိတ်တော့တပွဲတွေကအရင်စိတ်ကြီးနာတပွဲတွေကလေးစိတ်ဖြစ်ပေါ်လေးစိတ်ဒီတော့ဝမ်းဝမ်းလို့ပြောတယ်ဒါ
masa dunia mawang mawang itu orang okey. Kita dia otomat. Tadi ya slap on ni, tadi ya jin cai jin. Slap on ni, tadi ya jin cai jin. Ini jadi jalan sign train line ni tuan. Sign train line. Jadi dia ada muda. Jadi dia ada upaya mana sih kita ager. Aku sign train line ni tuan. Also ini apa macam? Automatic train subdivide sudah tuan. Also apa macam automatic train subdivide dia juga. Kami hari mah wine itu busi, ada wine ni pemain. Automatic intermediate points and the setting line S le wine. Kami dah secondary B maybe Sony. Secondary ni maybe Sony mah point lo. Secondary bawa lo dia maybe mau point lo jauh di komen dia. Automatic intermediate points and the setting line S tu dia. Secondary B maybe jenis point ni mah point lo. Mana dari dia boleh nabi dia. To match the intermediate points and the setting line X. Now we okay. Play one way, play okay. That is a machine to match. Select on and throw that in. Now so change line. Now so change, select on and we. Assign frame line and better. Assign frame line. Also, ma. Also need to be. Now say, you want to also need. Free line yang malah also nak guna. Use line for flow machine. Yes, no, cancel. Tunggu sihir ni, yes, tu jalan. Okay, delay tu mulai tema automatic. Nalai semalam tema automatic tu buluah. Mulai tu jadi lu buluah. Nau di jadi mulai awal nalai tu dia sini automatic tu siapa buluah. Jadi no automatic tu buluah. Kau bi nalai semalam kini automatic tu. Kerana api analisis load down, juga kain on. Kemana mulai ni? Dia loaded. Tadi ya machine, menu mesh call to mesh call lagi down. Kerana api lor, nama level ni analisis, juga kain on. Analisis dia apa? Call to bawah analisis machine. Analisis set analisis option. Set analisis option. Mulai this so ni, mera time ni load jadi. Mera time ni jadi. Kalau seperti analisis load ni so ni, time ni load dia. Tanya beri ni asyik analisis tu itu nampak. Oh, tanya ini mana? Tanya analisis tu dah. Tanya soal asyik buat si kena. Tanya kan? Asyik buat si kena. Ika jadi tu mana asyik? Kalau dah asyik, tanya ini soal asyik analisis tu beri kan? Boleh asyik analisis tu aja ni. Tanya itu lah. Tanya itu lah. Tanya dah asyik analisis tu main lagi. Jadi okay. Okay. Analisis mana analisis? ตัวแค่ไหนแล้วตอนแล้วคนจะก็ดันไม่กูโชว์เสียงดันไม่โชว์โอเคน้องไปยาวเลยนี่นั่นไลฟ์แล้วนั่นไลฟ์ก็เลยล่ะแกเอาไปดูตัวแค่ไหนนั่นไลฟ์แล้วนั่นไลฟ์ Analysis, ama analysis kamu tu juga, kita ini awal jadual. Ini awal jadi baru jadual ni kalau. Analysis, brand analysis, brand analysis. Salo muka. Ini lah brand analysis tu salo. Nak kaya lebih, lebih. Brand analysis. Analysis, brand analysis tu juga tahu.
Bye, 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 bye,